ဒီမှာဇလန်းစတာတဲ့ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာတော့ Dragon Smile နဲ့ကျွန်တော်horror mode ကိုထည့်ပြီးစော့ပြသွားမှာပဲဖြစ်ပါတယ်ဘလို့တွေတဲချောတာနဲ့ခံရမလဲဆိုတော့ brother တို့ဆုံးထိကြည့်လိုက် okay Minecraft ပဲဖြစ်နေတဲ့အတွက်လက်နဲ့မြန်မာလူကြီးတစ်ပင်ကိုတူးရမှာပဲဖြစ်ပါတယ်တစ်ခုတ်လာမယ်ခဏနေကြရင်ဟွာတေးလာတော့မှခဏနေကြရင်အကောင်တွေတော့မတန်းနဲ့ဗျအမဲအောင်ရှိတဲ့အဆက်တွေအကောင်တော့တိုင်မင်းတေးလိုက်ခံရတယ်ဟုတ်လို့လားဟုတ်တယ်မယုံရင်တော့လုံးဝတော့မယုံရင် तू က horror mode ထည့်ထားတော့မယုံအဲ့နဲ့ तू ကလည်းမယုံလို့စမ်းကြုံဆိုကျွန်တော်စမ်းခိုင်းလိုက်တာအဲ့ဒါကျွန်တော်တို့အမားကြီးတစ်ခုဖြစ်သွားခဲ့ပါဘယ်ပဲဆက်ကြည့်လိုက်တော့ရောမြူလာရောအဲ့မပေးတာအမပစိန်အေးငါ့ကိုတက်ခုတ်ခိုင်းစားမယ်ရောမပိကပေးမယ်ယူမယ်ဒီလာပေးလက်တက်ခုတ်ရိုက်လာနော် Dragon Smile မယုံလို့ဆိုပြီးတော့စမ်းဖို့ဆိုပြီးကျွန်တော်မြေချောင်းပြီးကိုခေါ်သွားတယ်ဗျအချိန်မှာဘူးဖြစ်လာမှာဆိုကြည့်လိုက်တော့ brother အဲ့ဒါလေးဒါတော့အရှုပ်တော်ဝင်ကိုဖြည့်ရှင်းနေတာပါကျွန်တော်တကယ်ချင်း Dragon Smile အရှုပ်တော်ကိုဖြည့်ရှင်းနေဒါတော့တူနေရတော့ပြန်ဘာပြန်မရောရတော့ဘာပြန်မရောရရေးတဲ့ကြာသွားရဲဆိုတော့တိတဲ့အချိန်မှာသူပြန်လိုက်တာတဲ့အချိန်မှာဘလို့ဖြစ်သွားမလဲတရေအချောက်ခံမလားမခံရဘူးလားဆိုတာကြည့်လိုက်တော့အေးတရေလိုက်ကျွန်တော်စပွန်းလာတဲ့အချိန်မှာညနေတောင်စောင်းနေဗျအဲ့နဲ့ကျွန်တော်ပစ္စည်းပြန်တော့ကောက်ဖို့လုပ်တယ်ပစ္စည်းပြန်တော့ကောက်မှာပေါ့မင်းလာဘူးလည်းမသိဘူးဆိုဟုတ်ပါရဲ့ရှိတယ်ရောအေးဟုတ်တယ်အချိန်မှာဘလို့တတိထားမိရမသိဘူးဘယ်လိုမှမရရေတောက်မလို့လည်းပါသူ့ကန်တယ်သူကလာဆိုသွားတယ်သူရေးကြအချိန်မှာသူရေပေါ်တက်လာပြီးတော့ကျွန်တော်ရိုက်တယ်ပြီးကြတော့တေး6ခံရတဲ့အချိန်မှာသူပြန်လာတော့ကြည့်မှာဘသူဆော့လို့ဆိုတော့တေးလိုက်ဟဲ့ညာမရောက်နေပြီအဲ့တနက်ပုံညာလာမှာညာရောက်တော့ပြေးလာပြီးတော့ညာမောရပါဘယ်တော့မှရောဘယ်တော့မှညာ没啥没有，这可以吃。你给我讲你的情况。sorry。
你关了没有？你关了，你没有。ကျွန်တော်လည်းမကြည့်နဲ့တာနဲ့ zombie ကိုသွားချမယ်လုပ်တယ်အဲ့ဒီချိန်မှာတရင်လိုက်ကြိုက်တယ်ကျွန်တော်မနေပြီးလိုက်ရတယ် 你外行，我在。ပြေတော့မယ်အောင်တစ်ခုပြီးပြေတော့မယ် 没有，这儿。 ကျောင်းကလည်းရောက်ခက်ခက် အဲ့ဒါနဲ့ညရောက်တော့ကျွန်တော်လည်း zombie ကိုမနိုင်လို့ဆိုပြီးအောက်ကိုတွင်းတူးပြီးနေဖို့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်တကယ်ချင်းကတော့လိုင်းလက်ပြီးတော့ရှက်နေတယ်ဒါပေမဲ့ကျွန်တော်အောက်ကိုဖောက်ပြီးသူလောင်လုပ်ပေးထားပေမဲ့သူကတော့မလောင်သူကထွက်သွားလေလို့ပဲလူတော့ပြောတာပဲသူဘယ်ရောက်သွားလဲမသိဘူးမနှက်ဖြန်မှမေးကြည့်အောင်ပါပေါ့ အဲ့နဲ့သူမလာသေးလို့ဆိုရင်ကျွန်တော်သူ့ကိုတော့ခုတ်ဖို့စူးစမ်းပေးမယ်သူကရှက်နေရပြပြီးရတော့သူဆော့လို့ဆုံးမှန်းလည်းမသိဘူးဟိုသွားလိုက်ဒီသွားလိုက်လုံနေအဲ့တော်တော်လေးကိုထူဆန်းနေဗျ သူကလည်းအတန်မထွက်တော့လို့ဆိုပြီးတော့ကျွန်တော်ကသူ့ကိုဖိုက်ချက်ထိုးဝင်ခိုင်းနေတယ်အဲ့ဒီမှာကျွန်တော်လည်းမနက်မိုးလေးနေ့စောင့်မယ်ဆိုပြီးလုပ်လိုက်တာ။အမှစောင့်နေရတော့မပြတော့ဗီဒီယိုရှည်သွားမှာဆိုလို့ဒီဗီဒီယိုကိုကြားရင် comment မှာကြိုက်တယ်လို့ရေးခဲ့ subscribe and like လေးလုပ်ခဲ့ခေါင်းလေးတီးပေါ်လည်းမမေ့နေအောင်နော်။ကျွန်တော်တို့ကြိုက်တဲ့ဗီဒီယိုကိုတင်ခိုင်းလို့ရပါတယ်။ဘလို့လောက်ခိုင်းတဲ့ဗီဒီယိုလေးကို comment အောင်မှရေးသွားပြလို့ရပါတယ်။ finally နောက်ဆုံးတော့ကျွန်တော်မနက်တော့ရောက်ရှိလာပါပြီကျွန်တော်တငယ်ချင်းတော့အနာမမရက်နေဘာဖြစ်တာလဲတော့မသိဘူးဗျသူလည်းမစော်ဘူးဗျသူကလည်းခဏအပြင်တော့မယ်ဆိုပြီးထွက်သွားတာသူလည်းမစော်ဘဲနဲ့ရွေးနေတော်တော်လေးကိုထူးဆန်းနေဗျအခုလေကျွန်တော်စီလာနေလားမသိဘူးဗျကျွန်တော်လည်းအပြင်ထွက်ပြီးတော့ခေါ်မယ်ဗျလုံနေအချိန်မှာ Dragon Smile ကကျွန်တော်တို့ voice chat တွေဝင်ပြီးပြောသွားပြီဗျသူတို့ဘက်ကလည်းမီးပြတ်လို့တဲ့မီးချိတ်နေရတယ်အဲ့ဒါဆိုရင်ဘယ်သူစော့ရတော့ဟုတ်ကဲ့ဗျအဲ့တော်တော်လေးကိုထူးဆန်းနေပြီဒီဗီဒီယိုမှာတခုတွေ့လိုက်ရင်ကောင်းမှမှာစခရင်းရှော့ရိုက်ပြီးပို့ခဲ့ကြအောင်နော်အချိန်မှာလူထွက်သွားပြီးတော့ကျွန်တော်ကတော့ spider လေးကိုတန်နေတယ်။ဟုတ်ရဲ့သူထွက်သွားတယ်။မီးချင်းနေတာဆိုရင်ကျွန်တော်တော့စီအကြောင်းလုံးမရှိဘူး။အဲ့ဒါဘလို့ထွက်သွားမှမသိ။ကျွန်တော်လည်းပြန်ကြည့်မှသိရတာ
အဲ့လိုလိတ်တန်နေပဲစားတာကျွန်တော်အဲ့ဒီပုံမှာအမေကောင်စကူမမြင်လိုက်ဗျအဲ့အဲ့ဒီလေးကိုလိုက်တန်နေအချိန်မှာကျွန်တော်တဲရလိုက်တယ်ဘလုံးမဟုတ်တီးလို့မလို့ဘူးတဲရတော့အတောက်ချောက်ကိုလိုက်ရဗျ And gas for patience is big like he got her. And I got a lot in my work, but I got some too. But just my love is more. You got no make, I said no.